အလုံးမမင်္ဂလာပါကျွန်တော်နာမည်ကတော့အန်းစီပဲကျွန်တော်ဒီနေ့မှတော့ကျွန်တော်စာပါဘလို့ဝင်ရမလဲကျွန်တော်ပြပြအောင်မှာဖြစ်ပါတယ်အဲ့တော့မကြည့်ဗျာဘလို့လောက်အောင်မလဲဆိုတော့ကျွန်တော်ဒီစာပါမှာအက်စာပါမှာကျွန်တော်ဒီမှာဒီတိုင်းရိုက်ထည့်လိုက်ပါတော့ကျွန်တော်ဘရိုးကိုအစားဆုံးလုပ်ပြပါမယ်ဒါတော့ခဏဖြတ်လိုက်မယ်ဒီမှာဒီမှာကျွန်တော် IST crafter 123လို့ရလိုက်ပါပြီးတော့ IST crafter မှာလုံးဝ A မထည့်ပါနဲ့ကျွန်တော်ပေါင်းလို့ဝယ်လိုက်ပေါင်းလိုက်ပါပြီးတော့ကျွန်တော်ဒါလေးဘရိုးလိုက်ကူးလိုက်ပါဒီ server လောက်ကတော့တက်မလားဘရိုးတို့ကျွန်တော်လည်းဆော့စင်တဲ့လူရယ်ဆော့လို့ရအောင်ပါနော်ကျွန်တော်လည်းဒါဆော့ပါမှာအမကျွန်တော်ခဏဆောင်ပြီးရပါပြီဒါမဲ့အမကျွန်တော်မေးတော့မလို့ဒီမှာကျွန်တော်ဆာဗာကိုစတက်မလုပ်ရသေးဘူးပေါ့နော်ဒီမှာကျွန်တော်ဆာဗာကိုစတက်လုပ်လာမယ်ဒီမှာကျွန်တော်ကတော့ကျွန်တော်ဟာရီအကုန်ကူးရလို့ရပါတယ်ဘရိုးအမကူးရရိုက်ထည့်လိုက်ပေါ့နော်ဒီမှာကျွန်တော်ဆာဗာကိုစတက်လုပ်လိုက်မယ်ကျွန်တော်ဆာဗာဖွင့်လိုက်တော့ကျွန်တော်ပွင့်သွားပါပြီဆာဗာအဲ့တော့ကျွန်တော်ဂိမ်းနဲ့ပြောင်းလာပါမယ်ဗီဒီယိုကလည်းဝေါ်ဝိုင်းတောင်းပန်ပါတယ်အဲ့တော့ကျွန်တော်ဒီမှာခဏဆောင်းလိုက်ပါကျွန်တော်ဆာဗာဖွင့်မှုကကျွန်တော်ဝင်လိုက်ပါဆာဗာရပါပြီဒီမှာခဏဆောင်မှာပေါ့နော်ဘရိုစိတ်တော့ရှိရပါမယ်ခဏဆောင်မှာအရင်တော့ကြာပါဟုတ်တော့တမနစ်တောင်တမနစ်တောင်ပြည့်ဘူးဒါကြောင့် locating server လုပ်နေပါပြီရတော့မယ် okay အေးရပြီ okay ဒါတော့ကျွန်တော် server ဝေါ်ပါဟုတ်နှင်းကြတဲ့နေရာပေါ့နော်ဒါတော့ဒီမှာဘရိုတို့ကျွန်တော်ပြရင်ဘယ်နေရာမှာပါရှိလဲအိုးဒီမှာခိုးတယ်နော် share ပဲမခိုးရလည်းအများကြီးပဲကျွန်တော်အမခေကြီးလည်းရှိရဲကျွန်တော်အိုးအိုင်ယွန်မဘရိုအိုင်ယွန်လာတူရပါခင်ဗျာကျွန်တော်အိုင်ယွန်ဖော်ခဲ့ရင်ဘရိုမှာလာတူရလို့ရပါတယ်ဆာဗာလည်းဝင်လာတယ်အမကျွန်တော်ဒီ Discord server လေးလည်း join နေချင်ပါတယ်ကျွန်တော်ဆာဗာတော့အပေါ်ဆုံးကတကူပေါ့နော် IST Minecraft ဆိုတဲ့ဟာမကျွန်တော်ဘရိုပြမယ်အပေါ်ဆုံးကဟာလေးကိုနှိပ်ပါအမ Afran ဆိုတဲ့ဟာလေးကိုနှိပ်ပေါ့နော်မကျွန်တော်ပြရနော်အဲ့ဒါကိုနှိပ်ပြီးတော့ကျွန်တော်အောင်မှာတော့မကြည့်လိုက်ကျွန်တော်ခါတော့အစားပြင်ပြရမယ်ကျွန်တော်အစားပြင်ပြမကြည့်ကျွန်တော်ဒီမှာဗျာဒီ message ဆိုတဲ့ဟာလေးကိုနှိပ်ပြီးဒီမှာ afran ဆိုတဲ့ဟာလေးကိုနှိပ်ပါဟာ afran ဆိုတဲ့ဟာလေးကိုနှိပ်ပါအဲ့မှာကျွန်တော်အပိုင် user name ကိုနှိပ်ပြီးတော့ကျွန်တော်ရဲ့အောက်ကဟာလေးကိုလွှတ်ပါကျွန်တော်မှာ8ဟာလေးကိုရှင်းလိုက်ပါခင်ဗျာအော်ကျွန်တော် friend visa ဖြစ်သွားပါမယ်နောက်ဆုံးတော့ကျွန်တော်ရဲ့ discord server လေး join လာတော့ဘယ်လိုပြောအောင်လဲကျွန်တော်တို့ရမလားစကားပြောလို့ရပါတော့တော်အဲ့တော့အားလုံးမဲ့ဒီနေ့ဗီဒီယိုလေးရတော့ဒီတော့ပါပဲအားလုံးမဲ့ကြည့်ကြရတဲ့အားလုံးကျေးဇူးတင်ပါတယ်အားလုံးမဲ့ bye bye